တင်ဆက်ပေးနေတဲ့အစီအစဉ်ကိုအထူးကကူညီတမ်းမိုးပေးတာကတော့ခနောစက်သားမုံကဖြစ်ပါတယ်။စံမာပြီးအရာသာရှိရဲ့နှင်းလျာတိုင်းအတွက်ခနောစက်သားမုံပါ။ကိုစပွန်ဆာများအဖြစ် Supro မြန်မာ Fab Construction Company Limited, Rinai, Wellman Store မှကူညီပတ်မိုးပေးထားပါတယ်။โอเคပါမြောက်ဒီ documentary channel ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးအားလုံးမင်္ဂလာပါလို့ကျွန်တော်ရဲ့တင်မယ်ချက်မယ်ဟင်းသမယ်စစ်စစ်ရနှုတ်ကုန်းဆက်တက်လိုက်ပါတယ်မင်္ဂလာပါမကေကေမင်္ဂလာပါအဲ့တော့ဒီခါပရိသတ်ကြီးကိုထပ်မံအမအောင်မှတ်မိပါအောင်အမပရိသတ်ကြီးကိုဒီခါမိတ်ဆက်ပေးပါအောင်အမရဲ့ biography လေးမရဲ့နာမည်ကမကေကေပါသိပါတယ်ကေကေဖူပယ်လေးစ်ကအမရဲ့ web page လေးပါเนาะအဲ့ဒီကေကေဖူပယ်လေးစ်မှာအမဟင်းချက်နည်းတွေကိုအမရဲ့နေ့စဉ်နေ့တိုင်းချက်တဲ့ဟင်းတွေကိုပုံလေးရယ်ဟင်းချက်နီးအစင်းစင်းလေးတွေကိုရေးပြီးတော့ Facebook မှာတင်တယ်ပေါ့နော်အဲ့တော့တငယ်ချင်းနေရာရယ်အမရဲ့ဟင်းချက်နီးတွေကိုတီးသွားတော့ light တွေကသသိန်းကျော်လောက်ထိရခဲ့တယ်ပေါ့နော်ကျွန်တော်တီးတယ်အဲအဲ့တော့အဲ့ဒါပြီးတော့ဆက်လက်ပြီးဒီ season လေးမှာဘလို့ကျွန်တော်နဲ့ပါဝင်ဖြစ်တယ်အဲပါဝင်ဖြစ်ပုံစိတ်ကူးလေးပေါ့နော်ဘလို့ဖြစ်လို့ပါဝင်ဖြစ်လဲဆိုတာအမကဒီကျွန်တော်ရဲ့တင်မယ်ချက်မယ်ဟင်းသမယ် season ကိုကြည့်ပြတယ်ပေါ့အများတန်းကြည့်ပြတယ်ပေါ့နော်ကြည့်ပြတဲ့အခါမှာဒီဟင်းလေးတွေကိုချက်တဲ့အခါမှာကိုကလည်းဟင်းချက်ဝါစနာပါတဲ့ခါကျတော့ပရိသတ်ကိုမြှောက်ဝေချင်တာပေါ့မြှောက်ဝေချင်ဒီ season ရတဲ့ဆင့်ဟုတ်ကဲ့ပါအရန်ကောင်းပါတယ်ပြီးတော့အမချက်တဲ့ဟင်းလေးတွေရအရန်နဲ့မြင်နဲ့မြန်နဲ့စားလို့လည်းကောင်းပါတယ်အဲ့တော့အမရဲ့ web page လေးရတော့ဟုတ်ကဲ့ Facebook မှာ share လွယ်ပါတယ် KK Food Palace ဆိုလို့ရှိရင်ကြည့်ကြပါလား KAEKAE KK Post Office S FOD Food Palace Palace ဟုတ်ပါပြီအစားအသောက်ငန်းတော်ပေါ့နော်ဟုတ်ပါပြီဟုတ်ပါပြီအဲ့တော့အမလည်းဒါပရိသတ်ကိုကြညာပြီးသားနော်ဒါပရိသတ်လည်းအမစိုက်တဲ့ဝင်ကြည့်မယ်တငယ်ချင်းတွေလည်းသိပြီးသားဆိုကဲအဲ့တော့ဒီတကားကျွန်တော်ဒီနေ့ချက်ပြုတ်မဲ့ဟင်းတွေကဘာဟင်းတွေဖြစ်မလဲပရိသတ်တို့ကတော့အမကထုံးတဲ့အတိုင်းရွှေဖြုံကြီးကိုဝတ်တန်းနဲ့အစာတို့ပေါင်းမယ်ပြီးတဲ့ခါကျတော့သူနဲ့ live သူနဲ့ live တဲ့မကြီးကြီးစိတ်နှောင်းလေးကိုချင်းကန်ဆက်ကျွန်တော်ကထောင်းရတော့မယ်ဆိုတဲ့ဘောပေါ့နော်ဟုတ်ကဲ့အဲ့တော့ဒီရွှေဖြုံကြီးကတော့ဒါတလုံးပါမယ်အာနာမင်ပါမယ်ကျက်တုံးမိတ်ပါမယ်ဝတ်တာသူနဲ့အနေတော်ပါမယ်ဒါသူလည်းပဲထည့်ပို့တော့ကျွန်တော်တို့เนาะဒါဒီဘက်က channel ကကျတော့အမတို့ဒါရွှေဖြုံကြီးဟုတ်ကဲ့ကျက်တွန်ဘူးထောင်းတာပါမယ်နောက်ကျွန်တော်ရဲ့အရသာရှိတဲ့အင်းမြောက်အရသာလည်းကောင်းတယ်အနံ့နဲ့ပူမွေးစီတဲ့ခနောကျက်သားမှုပါမယ်နှမ်းစီလေးနှမ်းစီလေးနည်းနည်းပါမယ်ကဲဟုတ်ပါပြီအဲ့တော့စချက်မယ်ဆိုတော့ကျွန်တော်ဖြုံကြီးကိုစထိလိုက်မယ်เนาะဟုတ်ကဲ့ပါအမကိုဒီထိတ်ဖြုံလို့ရရပါပြီအဲ့ဒါလေးခလီပေးပါအထဲတဲ့ကိုဝိုက်ပြီးတော့အမအောက်ပောက်ကလေးဖောက်ပြီးနော်ဒီဝက်သားတွေကိုဖြုံကြီးတွေကိုစားသွင်းမယ်ဆိုတော့ဒီထဲမှာရှိနေတဲ့ဖြုံကြီးအစီတွေရယ်ပြီးတော့အမြင့်တွေရယ်ဖယ်ထုတ်ရမယ်နော်โอเคရတယ်ဒါတွေကဖြစ်တယ်အမယုံပါတယ်ဟုတ်ကိုတင်ဆက်ပေးနေတဲ့အစီအစဉ်ကိုအထူးကကူညီတမ်းမိုးပေးတာကတော့ခနောစက်သားမုံကဖြစ်ပါတယ်။စံမာပြီးအရသာရှိရဲ့နှင်းလျာတိုင်းအတွက်ခနောစက်သားမုံပါ။ဒါကိုခတ်မယ်နော်။အဲထဲထဲမှာရှိတဲ့ဒီဖျုံစည်းတွေရယ်ပြီးတော့အမီးလေးကိုဒီမှာတို့ထုတ်ပြလိုက်မယ်လေ။အဲဒါဆိုကျွန်တော်တို့ဒါလေးကိုလှော်စားရရပါဘောနော်ဖျုံစည်းလောဆို။ရတယ်။အဲပြီးတော့မှပဲအမားတို့လှော်စားကြတာပေါ့ဟင်။ပြန်တော့မယူပါနဲ့။ကျွန်တော်တို့ဒီကနေကျရောက်ရေးစေးလိုက်မယ်အဲ့တော့အမဒီထဲကအစာပလာကောင်အောင်ဝင်ချစ်ထုတ်လိုက်တော့မယ်နော်ချစ်ပါကျွန်တော်ဒါလေးလှပ်လိုက်မယ်ကျော်ပါပြုံးစီတယ်မကျော်နဲ့တော့မလှော်နဲ့တော့ဖျုံဒီရလူနဲ့တည်တယ်နော်အမအဲတကယ်တော့လေဒီဖျုံဒီကိုစားလို့ရှိတည်လားစားရည်အရင်မှဟာလာကျွန်တော်အဲ့တော့စားရည်လာရကိုပြရတော့အိမ်မှာအဲ့တော့ဖျုံဒီအရင်စားတယ်ကျွန်တော်ဖျုံဒီအရင်ကြိုက်တာရွှေဖျုံဒီကိုကျွန်တော်အရင်တော့အမေကစီလေးနဲ့နော်အဲ့လိုအချိုချက်တွေချက်တာအရင်စားကောင်းတာအဲအရင်စားကောင်းတာအမေ
အဲ့တော့အမဒီမှာတန်ဆင်းရေးလုပ်ပြီးသွားတယ်ရွှေတုံးကြီးလေးရဲ့ကိုဝတ်သားထည့်မယ်ဒီကောင်းရောက်ဝတ်သားမနေတော့ဘူးလားမဝတ်သားနေနေလေအရသာတွင်းရမယ်တွင်းရမယ်ဘာလို့ဆေးရုပ်နဲ့တင်တာမအေးရောအမဟိုအကြီးအဲ့တော့ဝတ်သားကိုအမကဒီထဲကိုလေအပြည့်မထည့်ဘူးတိလားဟုတ်ကဲ့သုံးပုံနှစ်ပုံပဲထည့်မှာပေါ့နော်ဝတ်သားကို3ပုံ2ပုံဒါပြလို့3ပုံ2ပုံနဲ့ထည့်ရတယ်မှာအဲ့ဒါဆိုသူကဒီຢာလေးကိုထည့်လိုက်လို့ရှိရင်ဝတ်သားတွေကနေပြီးတော့အရေးရေရှေပြုံးကြီးတွေကအရေးလေးနည်းနည်းထက်လာအဲ့တော့သူ့အတွက်အပြင်ကိုထွက်မကြအောင်မာတို့ကနေရာကိုထည့်မိဒါဝတ်သားညှစ်ဖို့လူတွေကအရေးမနှိုးတော့ဒီຢာလေးနည်းနည်းထည့်မယ်ပြီးရင်မာတို့ကြက်တုံမြူထောင်းထားတဲ့ဟာလေးထည့်မယ်နော်ပြီးရင်ကျတော့မိတ်နည်းနည်းလေးမားတို့ညှက်ညှက်မယ်เนาะโอเคပြီးမားတို့ရဲ့ရုပ်ကောင်းမှုနည်းနည်းထည့်မယ်အနံ့လေးမှွေးအောင်လို့နှမ်းစီဒီဇက်ပေါ့เนาะနည်းငယ်ထည့်ပါမယ်ညာနည်းနည်းထည့်ထည့်ပြီးရင်ဒီရတွေကိုတမအမတို့ကတခါတဲ့အကုန်လုံးရောနေလိုက်တယ်ပို့ပြီးတော့ဒီထက်ပို့ပြီးတော့ဝတ်သားတဲ့ကိုအရသာကောင်းနေခြင်းနဲ့ဆိုလို့ရှိရင်ဒီဝတ်သားအခုနေထားတဲ့ဟာလေးကိုဒီခဲတစ်တာထဲမှာပဲဖြစ်ဖြစ်အပြင်မှာပဲဖြစ်ဖြစ်15မိနစ်လောက်ထားထားဟောအဲ့တော့ထားလိုက်လို့ရှိရင် तू ကဒီထဲမှာရှိနေတဲ့ ingredient တွေအကုန်လုံးဝင်အကုန်လုံးဒီထဲဝင်မှာပေါ့နော်အဲ့တော့မားတို့အခုစတဲ့မယ်ဆိုကိုစီကတိတ်မှာလားကဲရကျွန်တော်တိတ်ကြည့်မယ်နော်ဟုတ်ကဲ့ပါဒါတင်နေဆိုတော့သူတို့လည်းလုတ်တောင်ကျွန်တော်လည်းလုတ်တောင်ပေါ့နော်ဖုံးပြန်ဖုံးမလားဖုံးပြန်ဖုံးမယ်နော်ပြီးတဲ့ခါကျတော့မတို့ဒီရလေးရဲ့သူ့အဖုံးလေးဖုံးလိုက်ခြင်းပထမဆုံးစားဘူးတာပဲမာကြီးကျွန်တော်တစ်ခါမှမစားဘူးဟုတ်ကဲ့ပါနောက်ဆိုရင်ခဏခဏနော်အိမ်မှာချက်ခိုင်းလို့ရတာပေါ့လေဟုတ်ပြီအဲ့တော့ဒါရပြီဆိုလို့ရှိရင်အမတို့ကဒီရေထည့်မလားရေထည့်ပြီးတော့တစ်ခါတည်းထည့်ပြုတ်ပါတော့နော်အခုတင်ဆက်ပေးနေတဲ့အစီအစဉ်ကိုအထူးကကြိုတင်ပြမိုးပေးတာကတော့ခနောစက်သားမောင်ကဖြစ်ပါတယ်ကျမပြီးအရသာရှိရဲ့နှင်းလျာတိုင်းအတွက်ကျွန်တော်စက်သားမုံပါ Thank you မနက်စလုံးပြအဲ့တော့အိုးတဲ့ကိုအမတို့ကရေပေါ့နော်တဝက်ထည့်မယ်ပြီးတော့ရေတဲ့ဒီတော့ဝတ်ထည့်မယ်ပြီးရင်ဖြုံကြီးအလုံးလိုက်ထည့်လိုက်မယ်ပြီးရင်အဖုံးလေးအုပ်ထားပြီးတော့တည်ရအောင်နော်ဒါလေးကိုအမတို့ကဖြုံကြီးအထဲတည်းရအသားလေးတွေနူးတဲ့အထိအမတို့ပေါင်းမယ်နော်ဘယ်နှမိနစ်လောက်ပေါင်းမလဲဆက်မလဲနိုင်ွက်နိုင်ွက်လောက်တော့ပေါင်း Okay အဲ့တော့အဲ့နိုင်ွက်ပေါင်းနေချိန်မှာကျွန်တော်တို့အဲမကြီးဒီဒါလေးဆေးလိုက်မယ်နော် Okay ပါကျေးဇူးတင်ပါတယ်ရှင် Okay ပါအဲ့လိုပဲညာခိုင်းတာပါပဲရပါပြီဟုတ်ကဲ့ပါအဲ့တော့အကြီးကြီးသိန်းတောင်းမယ်ဆိုလို့ရှိရင်ဒါကအညာတောင်းဖြစ်တဲ့အတွက်ကြောင့်မလို့မားတို့ကအညာဘက်ကလူတွေကကြတော့မကြီးကြီးသိန်းထောင်းမိဆိုလို့ရှိရင်ငါပြီးမထည့်ဘူးသူကပြီးတော့ဘယ်စုံညောင်းမထည့်ဘူးသူတို့ရဲ့ထောင်းမုံထောင်းနေရမကြီးကြီးသိန်းရယ်တောင်မြေပဲဆံမှုရယ်ပြီးတော့စားရယ်ရုပ်ကြီးသိန်းရယ်ပြီးတော့အရသာလေးအတွက်အရသာကောင်းသွားဖို့အနံ့မှုကိုခနောနော်တာမူနည်းနည်းထည့်အဲ့တော့မကြီးသေးစိမ်းထောင်းတဲ့ခါမှာဟုတ်ကဲ့ဒီတိုင်းထောင်းလို့မရအောင်သူကထောင်းနေတဲ့ခါမှာနည်းနည်းစားနည်းနည်းထည့်ပြရအောင်စားမထည့်လို့ရှိရင်မကြီးသေးတဲ့ကထောင်းနေတဲ့ချိန်မှာနေကို तू ကအယောင်ပြောင်းသွားတယ်ဟုတ်လားအဲ့တော့ဒါပညာပဲဟုတ်တယ်အဲ့တော့ဒါကတို့ထည့်ထည့်မယ်ထည့်ပြီးတော့ထောင်းတဲ့ချိန်မှာစားနည်းနည်းပါရောထည့်တယ်ဩနည်းနည်းကြီးထောင်းမယ်နော်နည်းနည်းကြီးနည်းထောင်းနော်အုပ်ထည့်ရမှာနည်းနည်းထည့်နည်းနည်းထည့်နည်းနည်းပဲထည့်မယ်နော်စားအများကြီးထည့်လိုက်လို့ရှိရင်လည်းအားလုံးပြီးသွားတဲ့ချိန်မှာအရန်ငန်သွားလိမ့်မယ်လေဒါလည်းပညာတစ်မျိုးပေါ့နော်။အမကျက်တူလေးပြီးပြီနော်။
อะม่าลีเดตางเว้ยจังน้อยท้องเนี่ยตางเว้ยเนาะเอ๊ะอะจ้ะหินกองจะค่อยย่าดาบ่เอ๊ะดาบ่ดาบ่ดาบ่อะยินเนาะจังน้อยจะดูมิ้วส่งท้องให้สินเนี่ยอะคือไม่สินเนาะตื้อล่ะเอ๊ะเนาะเอชินดีกองบีดาจัดเนเน่แพ็ดเต็มเนาะซาลีเนเน่แพ็ดเต็มซาลีเนเน่แพ็ดเต็มเนี่ยเอาทําเลยเนาะโอเคป่ะยังជីได้ขาจ้ะတော့ซ่าอ่ะซิมิดีลิเนี่ยๆคลีเยท้องนี่แหละท้องนี่ป่ะดิซิซิประมาณพี่เอาท้องไปป่ะท้องไปป่ะดิเอาสุดจนบลาดิป่ะជីบลาดิจะแช่แม่ជីมาเลยเอ๊ะဟုတ်တယ်အဲ့တော့ဒီဘက်ထပ်ထားကိုတင်ဆက်ပေးနေတဲ့အစီအစဉ်ကိုအဓိကကူညီတန်ဖိုးပေးတာကတော့ခနောစက်သားမုံသားဖြစ်ပါတယ်။စံမာပြီးအရာသာရှိရဲ့နှင်းလျာတိုင်းအတွက်ခနောစက်သားမုံပါ။မသိမတန်တဲ့ငရုပ်သေးသေးနေတဲ့ထဲပေါ့နော်။အစိမ့်လေးထဲနေ။အစိမ့်လေးတွေကမကြီးကြီးလေးနဲ့ရောရတဲ့ခါမှာအယောင်ပြတ်သွားတယ်။ဩအဲအနီလေးအနီလေးထဲနဲ့ခါကြမကြီးကြီးလေးရဲ့အရာသာကောင်းတဲ့ပြင်အမြင်ကလည်းပဲပို့ပြီးတော့လှစီမှာပါ။မျိုးဒီစင်းကတော့စားနိုင်တယ်လားထင်ပါလို့ဆက်ဆက်ကြတယ်တော့ထည့်နေပါလေအတော်ထည့်နေတယ်ငရုတ်ဒီစင်းနေထည့်လိုက်ပါတော့ยาอะมาเปลี่ยนท่องไปอ่ะยาบาได้อะมาอะมาละมองนี่จี้วาบ่าวอะมาอะมาอ่ะสรุปสิยีเบ้แซ่เนี่ยบาลงวางลงเนเน่ลิย่อเนาะเนี่ยกินเนี่ยแท้ๆเลยยาดิล่ะแท้ๆโอเคแท้เฮ้อู้วาวติมอรีดาวน์โหลดดูบาแล้วผิดล่ะไม่ดีดีได้ดาวน์ดิติมอรีมาท่องมาเมมโมรี่ตรงนี้ดูไปท่องอ่ะล่ะเว้ยเนี่ยเอาท่องไปเนาโอเคตะเล่ลุกเลยป่ะยาล่ะยาดีๆยาดีๆได้มั้ยนอกใจเนาะคูว่ามั้ยล่ะเนเน่นี่เสร็จทํามีป่ะเนาะแลงาเฮ้ยอกจ้ายากันนี่ยากันนี่บีเย้ยากันนี่บีปีแรกขาจ่ายทําไม่ว่าแล้วสิมาเตะเลยอูมาเลยอพออ่ะนี่ภิสีเสียงมาเลยมีเบ้สีซิซิกูตองมาดีกว่าอ๋อหรอล่ะจีนี่บีตองจีจะมาจีอี้ผิดตองมั้ยอ่ะสรุปสิมจีดีเปียวนี่แหละมาบีผิดนี่อูมั้ยอะมาเราอ่ะยืนตรงดาเลโอ้อย่างนี้ซะนี่ลงหมดเนาะตะคาเร็วประกันเนี่ยเอาแท้มั้ยทีมาท้องในคามาอย่างอ่ะแม้ไม่ตั๋วอูดิเซ็งๆเลยปิงโกอย่างนี้ใต้ขึ้นนี่มั้ยไอ้เฉยมาเมเบ้สีโอ้ชั่วๆเลยแท้มั้ยเนาะโอเค
อเคล้างเท่าไหร่นะကိုတင်ဆက်ပေးနေတဲ့အစီအစဉ်ကိုအထူးကကြိုညာမှုပေးတာကတော့ခနောကျက်သားမုံကဖြစ်ပါတယ်။စမ်းမာပြီးအရသာရှိရဲ့နှင်းလျာတိုင်းအတွက်ခနောကျက်သားမုံပါ။ကဲရပြီမရပြီကြည့်လိုက်မယ်။အဖုံးအသေးချခွင့်နော်။အသေးချခွင့်။ရတယ်ဦး။ရပြီ။ရပြီနော်။ဝေးရ။တွေ့တယ်လား။ကျမ်းပါလေဒါရီအမလေးပူမဲအင်းဒီအခုတင်ဆက်ပေးနေတဲ့အစီအစဉ်ကိုအထူးကကြိုညာမှုပေးတာကတော့ခနောကျက်သားမုံကဖြစ်ပါတယ်စမ်းမာပြီးအရသာရှိရဲ့နှင်းလျာတိုင်းအတွက်ကျွန်တော်စက်သားမုံပါကိုစပွန်ဆာများအဖြစ် Supro မြန်မာ Fat Construction Company Limited Rinai Wellman Store မှအကူအညီပတ်မိုးပေးထားပါတယ်ကဲဒါတော့ရေဖြုံသီးကိုဝက်တာလေးနဲ့အစာတက်ပြီးတော့ပေါင်ထားတာအချိုချက်ပြီးတော့ဒီဘက်ကမကြီးကြီးစင်ကဲလာတာအာဘွားအလေးကြီးမယ်နော်ဟုတ်ကဲ့ပါပြောင်းကြီးပြောင်းကြီးအသားပါစားလို့ရရနော်ယူမယ်ဗျာကဲစင်ပြီစင်ရမ်းပြီဝတ်သားမကြိုက်ဘူးတော့ကြိုက်သွားတယ်စားမှာအင်းစားမှာအင်းစားမှာစားမှာဒါလေးမြည်မယ်နော်မြည်ပါအနီရောင်ဖတ်လေးပြမြည်နေဩအနီရောင်ရတယ်ဒီမှာလူလေးကြီးတိုင်မယ်နော်အကြီးဆုံးအနီရောင်ဖတ်နေပါဦးနော်ကဲအရာတာဘလို့နေလဲအရန်ကောင်းမှန်းဆက်ဆက်ချင်းချင်းလေးပြီးတော့ခါကျတော့ဒီထဲမှာချွတ်ချွတ်ဝင်ငန်းလေးစိတ်စိတ်လေးဒီဘဲစားလော်လေးပါပါတဲ့ခါကျတော့ပါဖက်ကျွန်တော်တို့ခမင်းမွေးလေးဖြစ်သွားပါပြီအဲ့တော့ပိတ်သက်ကြည့်တယ်ဒီနေ့ကျွန်တော်တို့ရဲ့ဖယုံဒီဝတာပေါင်းလေးနဲ့မကြီးကြီးချင်းတောင်းလေးနဲ့အရန်ခမင်းမိမ်မယ်လို့ညွှန်လင်းပါတယ်အဲ့တော့နောက်တစ်ပတ်မှာကျွန်တော်တို့တင်မယ်ချက်မယ်ဟင်းစင်မယ်အစီအစဉ်ကျွန်တော်တို့နဲ့မကကဲမောင်မနှစ်ယောက်ကနေဘလို့ဟင်းနေရာတွေတင်ဆက်မယ်ဆိုတာဆောင်းမျိုးကြည့်ရှုနေတဲ့ဒီတစ်ပတ်ကျွန်တော်တို့ဒီမှာနေရအောင်ခင်ဗျာ Hey girl you see me you kind of fresh like Fiji my love for you is a freebie it's all about that